ချူလိုက်ပါတီကလွှတ်တော်ဥက္ကရာရှာတို့ကို move forward ပါတီအတွက်လက်လွတ်ပေးခဲ့တယ်လို့သတင်းထွက်ပေါ်လာကြောင်း Thai PBS သတင်းတွေဖော်ပြထားပါတယ်ဖြူလိုက်ပါတီအနေနဲ့ move forward ပါတီဥက္ကရာဖြစ်လို့ပီတာလင်ဂျာရိုလာရော့ကိုဝင်းချုပ်ဖြစ်ရဲ့လွှတ်တော်ထံမှလုံလောက်တဲ့ထောက်ခံမှုမရရှိတဲ့အခြေအနေမှာပဲညောင်ပေါင်းဖွဲ့တွဲမှာဆက်ရှိနေမှာဖြစ်တယ်လို့လည်း Thai PBS သတင်းတွေဖော်ပြထားပါတယ်ပီတာအနေနဲ့ဝင်းချုပ်ဖြစ်ရဲ့အဆင်မပြေခဲ့ပါကဖြူလိုက်ပါတီကအစိုးရအဖွဲ့ကိုဦးဆောင်မှာဖြစ်ကြောင်းအဲ့ဒီအချိန်မှာ move forward ပါတီကအစိုးရအဖွဲ့ရန်အတွက်ညောင်ပေါင်းဖွဲ့တွဲမှာဆက်ရှိနေမယ်လို့ကတိကိုပေးထားကြောင်းသတင်းရှိပင်များက Thai PBS တို့ပြောပါတယ်တော်တော်ဥက္ကရာရာတို့တို့ပါတီနှစ်ခုတို့ကိုထောက်ခံသူတို့ကြာရဲအတန်ကြာအပြင်းထန်အငင်းကုန်ဖြစ်ပွားနေချိန်မှာအပြန်အလှန်ထောက်ခံသူများအနေနဲ့အဲ့ဒီကိစ္စပေါ်လူတည်ရှင်ကြာထပ်မံအငင်းမပွားတဲ့ကြောင်းအဲ့ဒီလိုအငင်းပွားနေခြင်းကဇူလိုင်လ2ရက်နေ့မှာကျင်းပရဲ့စီစဉ်ထားတဲ့ညမောင်းမဟာမင်းရှစ်ဖွဲ့အကြာဆွေးနွေးပွဲများအပေါ်အကျိုးတရားမှုရှိစေနိုင်တယ်လို့ပါတီများကသဘောတူခဲ့ကြောင်းသိရပါတယ်ဖြူတိုင်းပါတီကလွှတ်တော်ဥက္ကရာရာထူးအပါအဝင်ညောင်ပေါင်းအစိုးရအဖွဲ့မှာတော့နေရာ14နေရာရယူလို့လဲဆိုတာသဘောထားဆန္ဒရှိနေကြောင်းဒါကြောင့်ဖြူတိုင်းပါတီက 14+1 သဘောထားကို move forward ပါတီကိုချပြပြီးဆွေးနွေးလျက်ရှိကြောင်းသိရပါတယ်